သန္တနာတော်နဲ့2560ပြည့်နှစ်ကိုဇာတက္ကရ1398ခုနှစ်ဥဒဝတ္တန္တမုဥဒုမိုးတွင်ကာဏဝါကောင်နာပြည့်ကျော်10ရက်2016ခုနှစ်ရှင်းလာပိုင်းဩဂတ်လ28ရက်နေ့တနင်္ဂနွေနေ့နာနဲ့တွင်ရန်ကုန်တိုင်းမော်ဘီမြို့နယ်မော်ဘီမြို့အောင်ဝနချောင်းကြီးပါဓမ္မတုဒ္ဒဇေတဝန်တော်ရစေကနာရမအကြောင်းတကြီးအတွင်ဆင်းရင်ကျင်းပါတဲ့ဓမ္မတပင်ပေါ့။ညကြီး3ရက်တရားစကံနိဗ္ဗာန်ရောက်ကြောင်းအကျဉ်းကောင်းတွေကိုကျင့်လို့ကြံလို့အထုတ်လို့ကြတဲ့သူတော်ကောင်းတွေအတွက်ပိဋကသုံးပုံတို့တွင်သုတ်တန္တပိဋကနိကေ5ရက်တို့တွင်ဒီကနိကေပါဠိကပါဠိတော်အထံကထာမှာလာတဲ့တသုတ်တရိယသုတ်တန်တရားတော်မြမလူအမိပေးရင်တော့ဒီလိုမဟုတ်သေးဘူးဆိုရင်အပိုင်ခုံပေါ့ဒီတရားတော်မြတ်ကြီးကဘုန်းတော်ကြီးမြတ်စွာဘုရားဟောတော်မူခဲ့အကတောကအရှင်သာတိဗုဒ္ဓမထေရကြီးဟောတော်မူခဲ့လွန်တမိုးကြီးအကျိုးကြီးကျေးဇူးများတဲ့တရားတော်ဒါကြောင့်မို့တရားတော်ကိုမဟောသိမိမနာဘေးသိမိမှတရားပိုင်ရှင်အစစ်ဖြစ်တော်မူသောအစိမ့်နေရာသုံးလောကထွန်းထပ်တတ်မိညူဘုရားရှင်ကိုတော်မြတ်ကြီးအားတရားဟောသူတရားနာသူပရိသတ်ဘုံသူတော်ကောင်းတို့ကနမောတန္တအစချီနဲ့မဟာပနာမဘုရားရှိခိုးကြီးနဲ့သုံးချိန်သုံးကောက်ယူသည်လေးမြတ်စွာလက်အုပ်ချီမိုးရှ िख ိုးလိုက်ကြပါအောင်ဆိုနမောတန္တဘဂဝါတရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတန္တဘဂဝါတောရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတန္တဘဂဝါတောရဟတောသမ္မာသမ္ဗုဒ္ဓံတာတာတာတံတုတ္တရဘဝက္ခာမိဓမ္မနိဗ္ဗာန်ပတ္တိယတံတုတ္တရဘဝက္ခာမိဓမ္မနိဗ္ဗာန်ပတ္တိယဒုက္ခတံဒုက္ခတန္တကိရိယာယတမ္ပကန္ထပမောဇနံအလုံးစုံကန္ထတွေကလွတ်မြောက်ဖို့အဘိဇံကာယကန္ထပြာပန္နကာယကန္ထစသည်အားဖြင့်အမှန်တော့ကိလေသာတွေပါပဲတန်ရောစင်တွေပါပဲဒီကိရိတာတန်ရောစင်တွေကလွတ်မြောက်ဖို့နိဗ္ဗာန်ပတ္တိယနိဗ္ဗာန်ရောက်ဖို့ဒုက္ခတန္တကိရိယာယဒုက္ခခတိန်ချုပ်ငြိမ်းဖို့ဒီတန်တုရတရားတော်ကြီးကိုဟောမယ်ဒီတရားတော်ကြီးမှာကြည်ညိုစရာတရားတော်တိုင်းတရားတော်တိုင်းဟာကြည်ညိုစရာကောင်းတာပဲကြည်ညိုစရာကောင်းပုံကဘုန်းတော်ကြီးမြတ်စွာဘုရားဟောခဲ့တဲ့တရားတော်တွေကိုအနစ်ချုပ်ထားတယ်လို့ပြောရမယ်အရှင်သာတိဗုဒ္ဓမထေရကြီးကတန္တဟိဘိက္ခဝေဓမ္မဟိသမဏံကတော်ဘိက္ခုအာဟုနေယောဘာဟုနေယောဒခိနေယောအင်္ဇလိကရဏေယောအနုတ္တရံပုညခေတံလောကတာတိကဒမေတ္တံဓမေညုစဟောတိအထေညုစအတေညုစရတ္တိမတ္တေညုစကာနေညုစပရိသေညုစပုဂ္ဂလေညုစဟိုကိုအင်္ဂုတ္တရကဓမေညုတုတ်တံကြီးလေပဲဒီထဲမှာတစ်ချက်အနေနဲ့ပါတာစန္ဒရောမိခိဘိက္ခဝေဓမ္မပညာဗုဒ္ဓယာတံဝန္တန္တိကတမေသတ္တရောသဗ္ဗရိတတံသေးဝတ္တရမတဝနံယောနိတော်မနတိကာရဓမ္မနုဓမ္မပฏิပတ္တိပညာဝုဒ္ဓိတုတ်တံသောတပတ္တိယင်္ဂတုတ်တံသကရကံနိမိယင်္ဂတုတ်တံအနာဂမိယင်္ဂတုတ်တံအရဟတယင်္ဂတုတ်တံဆိုတဲ့ဒီမဉ္ဇဉ်ဖူဉ္ဇဉ်ရာကြောင်းနေအဲ့လိုမျိုးလေဒီမှာတစ်ချက်အနေနဲ့ပါတတုတ္တရိယဆိုတာ10မြောက်တော့100အချက်တရားဟောတာတအားကြည်ညိုဖို့ကောင်းတဲ့သုတ်တံအမင်္ဂနာအချိန်နေရရင်မြန်မာပြန်လေးစာအုပ်လုပ်ပြီးဒီလူတွေကဖတ်ဟိုကွာကိုလိလာဘလောက်ကောင်းနိုင်မလို့စိတ်ထဲလေလူတော်ဖြစ်မိအင်္ဂလိပ်လူကအစင်းနေရှိမြန်မာလူကမရှိဘူးဖြစ်နေသိစီခြင်းကဒမီဓမ္မကဒမီပင်စဓမ္မဝိသေသဘာဂိယဒီသူတော်ကောင်းတရားတွေတိုးလာဖို့တရားသူတွေရလာဖို့ဘာအရေးကြီးတာငါးချက်လဲဆိုရင်
တတ္ထဣန္ဒြိဝိရိယဣန္ဒြိသတိဣန္ဒြိသမာဓိဣန္ဒြိပညာဣန္ဒြိအဒါပြောနေပြီဒီရောက်နေဣန္ဒြိ၅ပါးကိုပြောအမင့အရင်ချုပ်လိုက်ရင်အနည်းချုပ်လိုက်ရင်တော့ဗာလဲယောနိသောမနတိကာရယောနိသောမနတိကာရစိတ်ကောင်းတရားလဲစိတ်ကောင်းဝိရိယလဲစိတ်ကောင်းတတိလဲစိတ်ကောင်းသမာဓိလဲစိတ်ကောင်းပညာလဲစိတ်ကောင်းဒါတွေဘာလို့ပြောပြနေရတာတုံးဆိုတော့မကြဘူးတဲ့သူကြဘူးအောင်ကြဘူးပြီးသားသူပိုသိအောင်တရားအထုတာဒါပဲယောနိသောမနတိကာရပဲလို့သဘောပေါက်အောင်ပြောချင်တာပါပြောချင်တာပါဟိုနားရှုပ်တယ်လို့တော့မထင်နဲ့နားရှုပ်တော့လဲခဏပေါ့လေပါဠိလိုပြောလို့ဘလောက်ထိကြည်ညိုဖို့ကောင်းတဲ့တရားတော်တွေလဲဆိုမေးထားတယ်ဧကောဓမ္မောဘာဝိတ္တဘောဘာဝိတ္တဘောဘာဝနာဘာဝနာပွားများရမယ်ပွားများရမယ်ဆိုတော့ဘေးဟံပွားများရမှာလေပွားများရတဲ့တရားတွေထဲမှာတစ်မျိုးလေးပြောပါတစ်မျိုးဆိုပါလေကာယကရာတတိတယ်ကတမေဒွေဓမ္မဘာဝိတ္တဘာဘာဝိတ္တဘာပွားများအောင်ကြိုးစားမယ်တရားဘယ်ဟာတွေကြိုးစားမှလဲတူ